ပရိသတ်များလုံးမင်္ဂလာပါရှင် Voice of Burma Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းအရာတွေကတော့မြိုင်းမှာအလောင်းလာတဲ့စစ်ကောင်စီဖော်ကထမှန်မိုက်ဆွဲတိုက်ခိုက်ခံရတဲ့သတင်းရုတ်တရက်လှေမောက်ကားမောက်လို့မင်းအောင်လိုက်တေကင်းရှိတယ်လို့ဟောကိန်းထုတ်တဲ့သတင်းစားတဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်မြိုင်းမှာအလောင်းလာတဲ့စစ်ကောင်စီဖော်ကထမှန်မိုက်ဆွဲတိုက်ခိုက်ခံရတဲ့သတင်းကြောင်းအရာလေးကိုပထမဆုံးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မြူနယ်မှာမိုင်းဆွဲတိုက်ခိုက်ခံရတဲ့တပ်သားလားများလာတဲ့စစ်ကောင်စီဖော်ကထပ်မံမိုင်းဆွဲတိုက်ခိုက်ခံခဲ့ရကြောင်းသိရပါတယ်။ဩဂတ်စ်လ19ရက်နေ့နနက်ဝေလီဝေလင်းချိန်ကစစ်ကောင်စီတပ်သားလားလာောက်တဲ့ဖော်ကကိုထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ကြောင်းပြည်သူ့ကော်မတီတမတော်မြန်မြူနယ်ဘူလက်ရာကမြေလက်တန်းကိုပြောပါတယ်။မနက်ကအလောင်းလာောက်တာ၈လောင်းလာောက်တဲ့၂ယောက်ကအပြင်းထန်ထန်ရရပြီးလဲနေတယ်ဖော်ကနဲ့မနက်ဝေလီဝေလင်းမှာလာတဲ့တယ်အဲ့ဒီဖော်ကပါကျွန်တော်တို့မိုင်းထက်ဆွဲလိုက်တယ်ကျွန်တော်တို့လက်နက်ခဲယံတွေတွေ့တာဒီနေ့နည်းနည်းလေးရှင်းလင်းရေးလုပ်တဲ့အချိန်မှာတွေ့တာအလောင်းလာတဲ့တဲ့ကောင်ကိုမိုင်းဆွဲတာမှာဖော်ကနောက်ထိပ်ပြီးတော့ဒဏ်ရာရတာတော့မရှိပါဘူးမိုင်းဆွဲခံရပြီးကားကတော့ကောင်းကောင်းတော့မောင်းမရဘူးဖြည်းဖြည်းချင်းလိမ့်မောင်းသွားတယ်ကံမဖက်ကူမောင်းသွားတာလို့ဘိုလက်ရာပြောပါတယ်ပြီးခဲ့တဲ့ဩဂတ်စတာ16ရက်နေ့ကဒဲကြီးရွာနဲ့နေသက်ရွာကြားစေအောင်စုမိုင်းဆွဲတိုက်ခိုက်ခံရပြီးG70.62G နဲ့ 5.56G နှစ်မျိုးပေါင်း382တောင်းကြီးပေါင်း3ပေါင်းဆက်လက်ပေါင်း2ပေါင်း60မမတဘူးတမ100တဲ့စေဝတ်စုံတစ်စုံတို့ကိုသိသိရမိခဲ့ကြောင်းသိရပါရဲ့ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့ရုတ်တရက်လှေမောက်ကားမောက်လို့မင်းအောင်လိုင်းတေကင်းရှိတယ်လို့ဟောကိန်းထုတ်တယ်သတင်းကြောင်းအရလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ရုတ်တရက်လှေမောက်ကားမောက်လို့မင်းအောင်လိုင်းတေကင်းရှိတယ်လို့ဟောကိန်းထုတ်လိုက်ပါတယ်ဩဂတ်စတာ19ရက်နေ့ညပိုင်းမှာမိုဂျိုနျူးစ်ကိုဗေဒင်ဆရာကအတည်ပြုပြောကြားပါတယ်။သူ့ကိုတွေ့ဆက်ပေးထားတဲ့နှက္ခတ်ပညာရှင်နဲ့ဆရာတော်ကဖြစ်တည်ပြီးပျက်စီးမယ်ဆိုတာကိုပါတပါတယ်တွေ့ဆက်ပေးထားပုံရပါတယ်။ရေတရာပါဆောင်းထားပြီးလာပြီးဒါပေမဲ့သူ့ပြက်ကိန်းကိုတွေ့ဆက်မှုရာလေးမောက်တာကားမောက်တာပြီးတော့အသက်ဆုံးမမယ်ဗျာပြက်ကိန်းနဲ့ရောက်နေပြီလို့ဆိုပါတယ်။အစိုးရတွေ့ဆက်မှုကဗေဒင်ဆရာတဦးနဲ့တွေ့ဆက်မှုမဟုတ်ပဲအစုအဖွဲ့နဲ့တွေ့ဆက်ထားကြောင်းတွေ့ဆက်ပုံတွေ့ဆက်နည်းအရလုံခြုံရေးအရမပြောလိုကြောင်းဆိုပါတယ်စစ်တပ်အာဏာမသိမီမယောင်လိုင်းအားနှက္ခတ်ပညာရှင်တဦးကအုပ်စိုးသူတို့ရဲ့ဇာတာပါကြောင်းဟောကြားထုတ်ခဲ့ပါသေးတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့ຫນွေဦးထွန်လင်းရေးကြားကတရုတ်ကျင်းနီစီမံကိန်းကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်2021ဖေဖော်ဝါရီဆရာနာသိရပြီးလက်နက်ကင်ဆန်ကျင်တော်လှန်မှုများကျယ်ပြောလာတဲ့စကိုင်းတိုင်းတွင်မှရှိတဲ့ဆလင်းကြီးမြို့နယ်ကတရုတ်ဆိုရရင်းနှီးမြို့နယ်ထားတဲ့ဝမ်ပေါင်းချင်းဒီစီမံကိန်းရဲ့ချင်းနေဟာစိုးရိမ်နေရပါတယ်ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကချင်းဒီစီမံကိန်းဝင်ထဲမှာတက်ဆွဲထားတဲ့အာဏာသိမ်းတပ်တွေကိုချော့တိုက်တုံးကျွေလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဇွန်လ24ရက်နေ့ညမှာလည်းစီမံကိန်းကိုအဓိကမိပေးနေတဲ့လက်စစ်တောင်ဝတိုင်းကိုလည်းဖောက်ခွဲပျက်စီးခဲ့တယ်လို့ဒေသခံကဝေဖွဲ့တွေကကြေညာခဲ့ပါတယ်။ဝမ်ပေါင်းကုမ္ပဏီဘက်ကဒီလိုတိုက်ခိုက်တာတွေဟာဝန်ထမ်းတွေရဲ့အသံအန္တရာယ်ကိုလေးမထားသလိုစီမံကိန်းဧရိယာအဆောက်အဦတို့ပျက်စီးဆုံးကျုံခဲ့လို့ပြင်းထန်စွာချုပ်ချတယ်လို့ဇွန်လ28ရက်နေ့ကသဘောထားထုတ်ပြန်ခဲ့ပါတယ်။စီမံကိန်းတွေယာယီရဆိုင်ထားတော့လဲဝမ်ပေါင်းနေတဲ့ဝန်ထမ်းတွေနဲ့ဒေသခံပြည်သူတွေကိုကူညီပေးနေတဲ့အပြင်လက်ရှိပြည်တွင်းပြပပရိခတ်ပြည်စင်တွေမှာပါဝင်လို့ခြင်းမရှိဘဲကျေးရွာတွေထိခိုက်ဆုံးကျုံမှုမရှိရင်ဝန်ထမ်းတွေရဲ့အတန်အရေးကင်းချင်းခွင့်နဲ့အတံမွေးဝမ်းကြောင်းပြုခွင့်လွတ်လပ်စွာရွေးချယ်ခွင့်တို့ကိုလေးပေးထားကြောင်းလည်းတောင်းဆိုထားပါတယ်။အာဆာဒေသတွင်အကြီးမားဆုံးသောကျေးနေတပ်ထုမိုင်းတွေနဲ့ပါဝင်တဲ့ဒီစီမံကိန်းဟာအာဏာသိမ်းချက်ကိုကြီးကျယ်ဝင်ငွေရစေတဲ့အပြင်မကြာသေးမီကာလကဒေသတွင်းကျေးရွာတွေကိုစီးနှင်းတိုက်ခိုက်တဲ့တပ်တွေကိုစီမံကိန်းတွေနဲ့တဲခိုးစေတာအထောက်ပံ့ပေးတာတွေလှုပ်ဆောင်ခဲ့တဲ့အပြင်စီမံကိန်းလုပ်ငန်းပြန်လည်တပတ်စူးစမ်းနေတယ်လို့ဒေသကာဝေးအဖွဲ့တွေကပြောပါတယ်။လက်နက်ကြီးတွေအမြောက်ကားတွေပါကုမ္ပဏီဝင်ထဲမှာတက်စင်တာတွေလုံလာတော့စစ်ကောင်စီရဲ့တရိုင်းကြီးတစ်ခုလိုပဲမြင်လာတယ်။စစ်အင်အားတည်ဆောက်နေတဲ့ဘဏ်ကားတစ်ခုလိုမြင်လာတယ်။ဒါတွေကိုမျက်ဝါးထင်ထင်မြင်နေရပါတယ်လို့ဆလင်းကြီးဒေသကာဝေးတပ်ဖွဲ့ကောင်းဆောင်ကိုစစ်နိုင်ကပြောပါတယ်။အာနာဒိစကောင်စီဘက်ကမြန်မာကိုဝင်လာတဲ့ယင်းနှမြုံနယ်မှုတွေကိုကာဝယ်ပေးရမယ်ဆိုတဲ့မူအရဆိုပြီးချင်းနီစီမံကိန်းကိုကာဝယ်ဆောင်ကြဖို့တရင်တရင်စာလောက်ရှိတယ်စကောင်စီတပ်သားတရားဝင်ချင်းကိုအဲ့ဒီစီမံကိန်းအိန္ဒိယနဲ့ပို့ပေးထားပါတယ်တမ89 33လောက်ခန့်တရင်တွေလို့သိရပါတယ်အဲ့ဒီစစ်သားတွေဟာအဲ့ဒီဒေသတစ်ပိုင်းမှာစစ်စင်ရေးတွေဝါထွက်လုံလို့ရှိပြီးဝမ်မောင်ကုမ္ပဏီနေရာကိုစစ်တပ်ခြေစိုက်စခန်းတစ်ခုဖြစ်ပါအသုံးပြုပါတယ်စီမံကိန်းကိုရှေ့ပြုပြီးအနီးပတ်ဝန်းကျင်ရွာတွေကိုစီးနှင်းတိုက်ခိုက်ကာဒေသခံတွေကိုတပ်ဖြတ်တာမိချိုဖျက်ဆီးတာတွေလုပ်ခဲ့ပါတယ်ဒီအတွက်ကျင်းဒီစီမံကိန်းဤကျေးရွာတွေကဒေသခံ20ဦးခန့်တက်ခတ်ခံရတယ်လို့
အင်ဂျီတရားခန့်လည်းမိချိုဖြက်စီခံရတယ်လို့ဒေသကာဝေးအဖွဲ့တွေကပြောပါတယ်ဒါအပြင်စီမံကိန်းပတ်ဝန်းကျင်မှာရှိတဲ့ကျေးရွာပေါင်း40ကျော်ကဒေသခံ3000လောက်ဟာလည်းနေအိမ်တွေဆုံးသွားပြီးတင်းချောင်းထွက်ပြေးခဲ့ကြရပါတယ်။မေလ25ရက်နေ့ကတရုတ်ချင်းဒီစီမံကိန်းဟာစီဒီအမ်ပြုလုပ်ထားတဲ့ဝန်ထမ်းတွေဖြစ်တဲ့ဆလင်းကြီးမျိုးနယ်ရွာသားရွာကကိုကျော်ငိမ့်နဲ့ကိုရှစ်သိန်းစောတို့နှစ်ဦးကိုလည်းတက်ကဖမ်းဆီးတပ်ဖြတ်ခဲ့ပါတယ်။ဒါဟာစစ်တပ်အာဏာသိမ်းပြီးနောက်တရုတ်ချင်းဒီစီမံကိန်းဒီမှာဒုတိယကြိမ်မြောက်ဆိုးရတဲ့ဒေသခံတွေရဲ့သွေးမြေကျမှုတွေပဲဖြစ်ပါတယ်။ပြမကြီးဆိုရတဲ့တွေ့မြင်ကြမှုကတော့2021ခုနှစ်ဒီဇင်ဘာလ9ရက်နေ့ကလည်းမြန်မာဝမ်ပေါင်းကုမ္ပဏီကလုပ်ကိုင်နေတဲ့လက်ပောင်းနောင်ကျင်းဒီစီမံကိန်းဒီကဒုံတော်ရွာကိုအာဏာသိမ်းတွေဝင်ရောက်တိုက်ခိုက်ခဲ့ပြီးအသက်18နှစ်အောင်လူငယ်9ယောက်ပါဝင်ဒေသခံ12ဦးမှကုန်းချံတစ်ခုအတွင်းမိချိုတပ်ဖြတ်ခံခဲ့ရတာပဲဖြစ်ပါတယ်။တရုတ်ကျင်းဒီစီမံကိန်းနဲ့ပတ်သက်လို့ဒေသခံတွေနဲ့ပဋိပက္ခတွေကအခုမှစဖြစ်တာတော့မဟုတ်ပါဘူး။2010ကလေးကမြန်မာစစ်တပ်ပိုင်းမြန်မာစီးပွားရေးဥပိုင်းကော်ပိုရေးရှင်းနဲ့တရုတ်ဝမ်ပေါင်းကုမ္ပဏီတို့ရဲ့ဖက်ဆက်ကုမ္ပဏီလောက်ကိုင်းခဲ့တဲ့ဆလင်းကြီးမြို့နယ်လက်ပောင်းတောင်၊စပယ်တောင်၊ကျေးစင်တောင်ဒေသကျင်းနီစီမံကိန်းတွေရာအာရမမြေယာသိမ်းမှုတွေသဘာဝပတ်ဝန်းကျင်ပျက်စီးစေတာတွေနဲ့ပွင့်လင်းမြင်သာမှုကင်မရာတွေကြောင့်ဒေသခံပြည်သူတွေဟာစံရင်ကန့်ကွက်မှုတွေပြင်းထန်ပြုလုပ်ခဲ့ကြပါတယ်2012ခုနှစ်နိုဝင်ဘာလ29ရက်နေ့မှာတော့ကံကွက်ဆန္ဒပြတဲ့တပိတ်စကန်တွေကိုစီမံကိန်းလုံခြုံရေးရဲတွေက Force Red နဲ့ပါဝင်ပြီးမီးလောင်စေတတ်တဲ့မီးခိုးဗုံးများဖောက်ခွဲကတိုက်ခိုက်မှုကြောင့်ရဟန်းတန်က69ပါးနဲ့လူပုဂ္ဂိုလ်ချို့မီးလောင်ဒဏ်ရာများရရှိခဲ့ပါတယ်။ဒါအပြင်2014ခုနှစ်ဒီဇင်ဘာ22ရက်နေ့မှာလည်းဂျင်းဒီစီမံကိန်းကိုဆန္ဒပြကံကွက်တဲ့လက်ဘရောင်းနောင်ဒေသခံဒေါက်ခင်ဝင်းတနက်နဲ့ပြစ်တက်ခံရပါတယ်။တခြားသောကံကွက်ဆန္ဒပြသူများပြားလည်းဖမ်းဆီးထောင်ချတာတွေခံခဲ့ရပါတယ်။စီမံကိန်းအေရိယာအပြင်အေကပေါင်းထောင်ချီကျဲဝင်ပြီးနှစ်စဉ်ချင်းဤတန်းချင်းသိန်းချီထုတ်ယူမှုရည်မှန်းထားကြတဲ့တရုတ်ကျင်းဤစီမံကိန်းတွေဟာနိုင်ငံတွင်အကျိုးမြတ်များစေတဲ့အကြောင်းပြချက်နဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ကော်မရှင်ကနေစီမံကိန်းဆက်လက်လုပ်ကိုင်နေတဲ့အကြောင်းဆုံးဖြတ်ခဲ့ပါတယ်။2013ခုနှစ်လက်ဘရောင်းအောင်ကျင်းဤစီမံကိန်းရှိပတ်သက်ပြီးနိုင်ငံတော်အတွက်ပိုပြီးအကျိုးမြတ်ရှိမဲ့စာချုပ်ပြင်ဆင်ချုပ်နိုင်ခဲ့သလိုဒေသခွင့်မျိုးရေးနဲ့ပတ်ဝန်းကျင်ပြန်လည်ပြုပြင်ရေးအလုပ်ကံရရှိမှုစတဲ့မြင်သားတဲ့လုပ်ရက်တွေအတော်အသင့်ရှိလာတဲ့အခါရခင်လိုပြင်းထန်တဲ့စံချင်းကံကွက်မှုတွေမရှိတော့တော့လဲဒေသခံချို့ကတော့မြေယာရောကြီးလည်းမယူသလိုယနေ့တိုင်ကံကွက်နေကြစဲလည်းဖြစ်ပါတယ်စစ်တပ်အာဏာသိမ်းလိုက်တဲ့နောက်တရုတ်စံချင်းရေးလှုပ်ရှားမှုတွေနဲ့အာဏာသိမ်းတဲ့တဲ့ဝင်စီစဉ်မှုရတဲ့ရေးလှုပ်ရှားမှုတွေကြောင့်ဂျင်းနီစီမံကိန်းတွေဟာစံချင်းချိန်ချမှုအသစ်တွေနဲ့ထပ်မံပြီးအားပေးခံခဲ့ရပါတယ်သူတေသနာဖွဲ့စည်းတခုဖြစ်တဲ့ ISP မြန်မာကာယူထားတဲ့တရုတ်မြန်မာဆက်ဆံရေးပေါ်မြန်မာမူဝါဒတိုင်ဝမ်သဘောထားအမြင်စစ်တမ်း2020အရဆိုရင်အာဏာသိမ်းကာလတည်းနဲ့တွင်တရုတ်နိုင်ငံပေါ်ပို၍အစိုးမြင်လာတယ်လို့ဖြေဆိုခဲ့သူ34ရာခိုင်နှုန်းတွင်ရှိတာတွေ့ရပါတယ်စစ်တမ်းအာဏာသိမ်းမှုကြောင့်တရုတ်ကျင်းဒီစီမံကိန်းတွေဟာထောင်နဲ့ရှိတဲ့မြန်မာဝန်ထမ်းတွေဟာလည်းတခြားသောဌာနတည်တည်ကဝန်ထမ်းတွေလိုပြည်သူအာဏာပိစက်ရေးစီဒီအမ်လှုပ်ရှားမှုမှာပါဝင်ခဲ့ကြပါတယ်ဒါနဲ့ပတ်သက်လို့ဝမ်ပေါင်းကုမ္ပဏီအနေနဲ့စီမံကိန်းကိုအာဏာသိမ်းတဲ့လာကလေးကယာယီရဆိုင်ထားတယ်လို့မကြာခဏထုတ်ပြောလေးရှိသလိုသဘာဝပတ်ဝန်းကျင်ထိခိုက်မှုမရှိရင်လိုအပ်တဲ့ဝန်ထမ်းအင်အားနဲ့သာစီမံကိန်းအတွင်းပြုပြင်ထိန်းသိမ်းရေးလုပ်ဆောင်နေတယ်လို့ဆိုပါတယ်။အာဏာသိမ်းစစ်ကောင်စီလက်အောက်ကတရားစာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့လလိုက်တက်ထုနဲ့တွင်တွင်ပြည်စည်းထုတ်လွှင့်မှုရှင်းလင်းဖော်ပြချက်မှာဝမ်ပေါင်းအနေနဲ့2021ခုနှစ်ဇူလိုင်လအထိဂျင်းနီထုတ်လုပ်ခဲ့တာကိုတွေ့ရပြီး2021ခုနှစ်မတ်လကနေဇူလိုင်လအထိစုစုပေါင်းကျင်းနီတန်းချိန်468တန်းကျော်ပဲထုတ်လုပ်ခဲ့တယ်လို့ဖော်ပြပါရတယ်။ဇူလိုင်လနောက်ပိုင်းထုတ်လုပ်မှု၃ညဖြည့်စင်ရင်ပြထားပါရတယ်။အာဏာသိမ်းစစ်ကောင်စီတင်တာခေါ်ယောင်ချတဲ့ချက်လက်တွေရာဂျင်းနီတက်ထူအများစုကိုတရုတ်ကုမ္ပဏီဖြစ်တဲ့ဟောင်ကောင်လီမိတက်ကပဲပြန်လည်ဝယ်ယူနေပါရတယ်။တစ်ဖက်မှာလည်းဆလင်းကြီးမျိုးနဲ့မှာဂျင်းနီဒူဖော်ရာယုံနေတဲ့ဝမ်ပေါင်းကုမ္ပဏီတွေဟာတရုတ်ဆိုရပိုင်းလက်နက်ထုတ်လုပ်ရေးလုပ်ငန်းစုနိုရင်းကိုလက်ခွဲကုမ္ပဏီတွေပဲဖြစ်ပါတယ်။တရုတ်လက်နက်ကုမ္ပဏီနိုရင်းကိုလုပ်ငန်းစုအနေနဲ့မြန်မာစစ်တပ်ဘောထောက်ပံ့ပေးတာတွေရှိခဲ့သလိုဆစ်လက်နက်ပစ္စည်းတွေရောင်းချပေးရေးအတွက်2019ခုနှစ်မှာလည်းသဘောတူစာချုပ်တည်းချုပ်ဆိုခဲ့တယ်လို့ဆိုထားပါတယ်။ဒီအတွက်တရုတ်ချင်းဒီစီမံကိန်းတွေနီးကဒေသခံလူတွေဟာကိုယ့်အမိကထွက်တဲ့တင်းရစားတာနဲ့ကိုယ့်ရဲ့ရွာလူတွေကိုပြန်ထိုက်ခိုက်တာခံနေရတယ်လို့ခန့်စားတင်ဖြစ်ပါတယ်။ကျွန်တော်တို့မြေကထွက်တဲ့ကျင်းဒီနဲ့ကြီးဘူးလုပ်ပြီးကျွန်တော်တို့ရင်ဝါကိုပြန်လဲပစ်ခတ်မှုကဘယ်သူမှလက်မခံနိုင်ဘူးလို့ဒေသခံတဦးကပြောပါတယ်စီမံကိန်းကမလဲတက်ဘူးလို့ပြောတဲ့ကျင်းဒီကရေဒီလာကစားပြီးမထုတ်တော့ဘူးပြောထားတယ်တကယ်လို့ထွက်လာရင်ဖြတ်တိုက်ရမှာပြန်မပေးဘူးထွက်လာတဲ့ကျင်းဒီကအကုန်သိမ့်မယ်ဒီဘက်မှာကြီးဘူးလုပ်မယ်
တရုတ်ဆိုရအနေနဲ့လည်းအာနာသိတဲ့အကူညီဖေးနေဖေးမနေမှုတွေကိုရတန်းကလူလူပတ်ရက်တည်ပြီးအမျိုးသားညီညွတ်ရေးဆိုရ NUG နဲ့တွေ့ဆုံဆွေးနွေးတင်တယ်လို့လည်းဆေးအာနာရှင်စံကျင်တပည့်အင်အားစုတွေကပြောပါတယ်အကျိုးစီးပွားထိခိုက်မခံလို့တရုတ်ဆိုရအနေနဲ့တစ်ဖက်ကလည်းစီမံကိန်းလုပ်ငန်းတွေတိုက်ခိုက်မခံရရင် NUG နဲ့ဆက်ဆံပြောဆိုမှုတွေရှိခဲ့ပါတယ်တရုတ်ဆိုရပိုင်းကုမ္ပဏီဖက်ဆက်လုပ်ကိုင်းနေတဲ့ဒကောင်းနီကဲစေယုံစီမံကိန်းလျှက်စစ်တာဝါတိုင်းမိုင်းခွဲတိုက်ခိုက်ခံရစဉ်ကလည်းရန်ကုန်မြို့ရှိတရုတ်တန်ယုံကသူတို့ရဲ့ယင်းနှိမ့်ညွတ်မှုကြီးစီဝါလုပ်ငန်းအတွက်ကိုမတိုက်ခိုက်ဘူး NUG နဲ့ဆက်သွယ်ပြောဆိုခဲ့ပါတယ်တရုတ်နဲ့တန်မန်ဆက်ဆံရေးလေးထားတဲ့ NUG နေနေကတော့အိန္ဒိယနိုင်ငံတွေရဲ့ယင်းနှိမ့်ညွတ်မှုတွေကိုတိုက်ခိုက်ဖို့ policy မရှိဘူးလို့တုံ့ပြန်ခဲ့သလိုကျင်းနီစီမံကိန်းတွေတိုက်ခိုက်ခံရတဲ့အခါမှာလည်းတရုတ်နဲ့ဆက်ဆံရေးချေကျူးပြီးဒေသကာကွယ်တပ်ဖွဲ့တွေကိုမြစ်တာရက်ခံပြောကြားတာတွေပြုလုပ်ခဲ့ပါတယ်နိုင်ငံတကာဆက်ဆံရေးပိုင်းမှာကတရုတ်ကလည်းပါနေတော့သူတို့ဘက်ကမလုပ်ဘဲနဲ့သွားပြီးပြစ်တာခတ်တာမလုပ်ဘူးမြစ်တာရက်ခံထားပါတယ်တကယ်လို့စီမံတကိန်းတွင်းကနေလှမ်းပြစ်တာတို့လူထုကိုပြစ်တတ်တာတို့ထပ်လုပ်ရင်တော့ဒေသခံအဖွဲ့တွေရဲ့ဆုံးမြတ်ချက်ပါပဲလို့ဆလင်းကြီးမြို့နယ်ဒေသခံကာကွယ်တပ်ဖွဲ့အကောင်ဆောင်တဦးကပြောပါတယ်လက်တလုံးစီမံကိန်းပတ်ဝန်းကျင်ရွာကိုအာဏာသိမ်းစစ်တပ်ကစီးနင်းတိုက်ခိုက်တာတွေမရှိတော့သလိုအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေလည်းငြိမ်သက်နေတဲ့အတွက်စစ်ဘေးဆောင်ဒေသခံတချို့ခြေရွာနေတွေစီပြန်လည်နေထိုင်တာတွေရှိတယ်လို့ဒေသခံတွေကပြောပါရရှင်ဒီကနေ့သတင်းတင်ဆက်မှုကိုခေတ္တခဏရန်နာဝင်ပြုပါရှင်နောက်ထပ်လည်းကျမတို့ channel ကသတင်းကြော်ပါလေးတွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့စောင့်မျှော်ကြည့်ကြနာစင်အားပေးကြပါအောင်ရှင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးထူးဝင်တင်ရှိပါရရှင်